မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့ထိုင်းနိုင်ငံအခြေစိုက်စပော့တဝဲကော်မတီဖြစ်တဲ့ဘန်ကောက်အက်သလက်တစ်ကော်မတီလီမိတက်တို့စပွန်ဆာစာချုပ်ချုပ်ဆိုပွဲအခမ်းအနားကိုစက်တင်ဘာလ9ရက်နေ့ကရန်ကုန်မြို့နိုဗိုတယ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ဘန်ကောက်အက်သလက်တစ်ကော်မတီလီမိတက်နဲ့စပွန်ဆာစာချုပ်ချုပ်ဆိုဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ် CEO ဦးဖုံးနိုင်စောကအခုလိုပြောပါတယ်။ဒီကတော့ဒီဘန်ကောက်အက်သလက်တစ်ကော်မတီနဲ့ကျွန်တော်တို့ဖူဆယ်အသင်းတွေကတော့သူအများအန်ဒိုနေရှင်းတွေတော့သူလုပ်နေကြပဲ။ဒီလုပ်နေရတဲ့ပြီးတော့ကျွန်တော်တို့နဲ့ဆောင်တဲ့အခါမှာကျွန်တော်တို့ကဖူဆယ်အသင်းတွေပြင်ကျွန်တော်တို့မှာကဲမှုတွေလည်းရှိတယ်။မျိုးသမီးအသင်းတွေလည်းရှိတယ်ပေါ့နော်။ဘောလုံးကဖန်တဲ့အတွက်ဟော့ကင်းရှူတို့ကလည်းအများအန်လိုအပ်နေတယ်ဆိုတော့သူတို့အနေနဲ့ဒီဒိုနေရှင်းပုံစံနဲ့ပြီးတော့စပွန်ဆာရှစ်ပုံစံမျိုးပြောင်းဖို့စိတ်ကူးရှိမလားဆိုပြီးကျွန်တော်တို့ proposal ပေးပြီးတော့ကန့်လန့်နေတယ်ပေါ့။သူတို့နဲ့ဆွေးနွေးခဲ့တယ်။ဆွေးနွေးခဲ့ပြီးနောက်ဆုံးမှကျွန်တော်တို့သုံးနှစ်စာချုပ်ချုပ်ဖြစ်တာပေါ့နော်။ဆိုတော့သူတို့အနေနဲ့ကျွန်တော်တို့ academy တွေမှာလိုအပ်တဲ့ဘောလုံးကဖန်တဲ့ cooking show တွေနောက်ဒီမှာလည်းစေတူကြီးအတင်းအတွက်ပေါ့နော်လိုအပ်တဲ့ cooking show တွေရောပုံစံဖန်တဲ့ရောအကုန်လုံးသူတို့ထောက်ပံ့ပေးတယ်လို့ဒီမှာညာမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့စပွန်ဆာစာချုပ်ချုပ်ဆိုခဲ့တဲ့ဘန်ကောက်အက်သလက်တစ်ကော်မတီလီမိတက်ကစာချုပ်အရမြန်မာလေရွေးစင်ဖူဆယ်အမျိုးသားအသင်းမြန်မာလေရွေးစင်ဖူဆယ်အမျိုးသမီးအသင်းမြန်မာလေရွေးစင်အမျိုးသမီးအသင်းနဲ့ MFF ဘောလုံးအကယ်ဒမီတို့အတွက်တနစ်ကိုဘောလုံးကန်ဖက်နဲ့အရန်2100နှုန်းနဲ့3နှစ်စာထောက်ပံ့ပေးသွားမှာဖြစ်တယ်လို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ထံမှသိရပါဗျာ။